Require a tag, no?
ကျွန်တော် ဒီမှာ ကြီးလိုက်မှာဆိုရင် policy definition တွေထွက်လာပြီเนาะ ပထမတစ်ခုက ဒီမှာကျွန်တော်တို့ apply လုပ်မယ့် policy require a tag and a value of resolve အဲ့တော့ resolve လေးမှာ tag value လေးပေးရမယ် အဲ့တော့ ဒီ policy ထဲချက်ဝင်လိုက် ဝင်ပြီးွားရင် ဒီမှာကျွန်တော် assign ဆိုတာလေးရှိရယ်เนาะ assign ကိုနှိပ်လိုက် နှိပ်ပြီးတော့ ဒီမှာ scope scope ကဘာမှသွားပြီးတော့ ကျွန်တော်တို့ ဒီ policy ကိုသတ်မှတ်ပါတယ် ကျွန်တော်သတ်မှတ်မှာက tsp rg ဆိုတဲ့ resolve group မှာလုပ်မယ်เนาะ အဲ့ဆိုရှင် scope မှာရွေးလို့ရတယ် အခုဒီမှာ tunnel root group ရှိမယ်เนาะ အဲ့ tunnel root group ထဲမှာကျွန်တော် secretion တွေများရှိတယ် အဲ့ထက်ကကိုသုံးမဲ့ secretion ပေါ့ အဲ့တော့ဒီမှာကျွန်တော် secretion ရွေးမယ် ပြီးဒီ secretion ထဲမှာရှိနေတဲ့ resolve group resolve group ကကျွန်တော် tsp rg resolve group မှာ apply လုပ်မှာဖြစ်တဲ့အတွက်ကြောင့် ဒီကောင်ရွေးမယ် ပြီးတော့ကျွန်တော် select okay ဒါဆိုရှင် assign လုပ်မဲ့ policy name ကဒီကောင် เนาะ ဒီကောင်ကိုဘယ်မှာသွားပြီးတော့ apply လုပ်မလဲဆိုရင် cracky secretion အောက်မှာရှိနေတဲ့ tsp rg resolve group မှာကျွန်တော်လုပ်မယ် အဲ့တော့ exclusion ကတော့ဒါကြောင့်မပါစေချင်တဲ့ resolve လေးကိုဘာလုပ်ရလဲဆိုရင် exclude လုပ်လို့ရတယ် เนาะ အဲ့တော့ဒီကောင် assignment name ကတော့ကျွန်တော် default time ပဲထားလိုက်မယ် ပြီးဒီမှာ policy enforcement เนาะ အဲ့ policy ကိုကျွန်တော်က apply လုပ်ချင်တယ်ဆိုရင် ဒီမှာ enable ထားပေးရမယ် နောက်က assign by ဒီ policy ကိုဘယ်သူကနေပြီးတော့ကျွန်တော်တို့ assign လုပ်မှာလဲ assign လုပ်မဲ့ user ကောင်းပြီ ပြီးတော့ကျွန်တော် nation ဆက်သွားမယ် အဲ့ဒီမှာ parameter เนาะ parameter မှာ tag ရဲ့ name ရှိတယ် value ရှိတယ် okay အဲ့ဒီမှာ tag name ကိုကျွန်တော် အဆင်ပြေတာပေးလို့ရတယ်เนาะ အဲ့ကျွန်တော်ကတော့ဒီမှာ owner ပေါ့เนาะ tag name က owner value က cracky okay အဲ့တဘောတရားက tsp rg resolve group အောက်မှာ resolve တွေ define လုပ်လို့ရှိရင် tag name က owner လို့ပေးရမယ် value က cracky လို့ပေးရမယ် တကယ်လို့အဲ့ resolve တွေမှာကျွန်တော်က tag name တွေ value တွေမပေးခဲ့ဘူးဆိုရင် resolve deployment လုပ်လို့မရအောင် okay ကောင်းပြီ ဒါဆိုလို့ရှိရင်ကျွန်တော်တို့ဘာမှလုပ်စရာမရှိတော့ review and create ပြောရရှင်ကျွန်တော် create ပေါ့နော် okay ဒါဆိုရင်အခုကျွန်တော် policy ရပြီနော် အဲ့တော့ဘာလုပ်မလဲဆိုရင်ဒီမှာ cross sign ကနေပိတ်လိုက် ပိတ်ပြီးွားရင် အခုဒီ policy ကို assign လုပ်ပြီးွားပြီ အဲ့တော့ assign လုပ်ထားတဲ့ policy ကိုပြန်ပြီးကြည့်ချင်တယ်ဆိုရင် assignment မှာကြည့်လို့ရတယ် ဟိုဒီမှာကြည့်လိုက်မယ်ဆိုရင် resolve လေးပါဘာပေးရမလဲဆိုတော့ tag value တွေပေးရမယ် နော် အခုဒီမှာသတ်မှတ်ထားတဲ့ scope က cracky secretion အောက်က tsp rg ဆိုတဲ့ resolve group မှာ ပြောရရှင် type ကဒီမှာ policy နော် အဲ policy ဆိုရင်ဒါက तू က single policy initiated ဆိုရင် multiple policy တွေကိုတခါတည်း assign လုပ်ထားတာ အဲ့တော့ဒီနေရာမှာ တခု ပြောစရာရှိတာက အခုသတ်မှတ်ထားတဲ့ policy ကဘာမှပဲ effect ဖြစ်မလဲဆိုရင် cracky secretion အောက်မှာရှိနေတဲ့ tsp rg resolve group မှာပဲ effect ဖြစ်မယ် တခြား resolve group တွေမှာတွားပြီးတော့ effect ဖြစ်မှာမဟုတ်ဘူး နော် ဆိုတော့အခုကျွန်တော်ဒီမှာ straight count တွေတခု create လုပ်ပြီးတော့စမ်းကြည့်အောင် နော် အဲ့တော့ဒီမှာဘယ်ထဲသွားမလဲဆိုရင်ကျွန်တော် straight count ပေါ့ create secretion ရွေးမယ် ပြီး resolve group ကကျွန်တော်ဘာမှလုပ်မလဲဆိုတော့ tsp rg နော် straight count name က tsp sa 01 ပြီးတော့ဒီမှာ tag ကိုချက်ကြည့်အောင် နော် အခု tag ကိုကြည့်လိုက်လို့ရှိရင် ဒီမှာကျွန်တော်သတ်မှတ်ထား policy က apply ဖြစ်နေပြီ tag name ကဘာပေးရမလဲဆိုရင် owner ပေးရမယ် tag ရဲ့ value က cracky ပေးရမယ် တကယ်လို့မပေးခဲ့ဘူးဆိုရင် အခု create လုပ်တဲ့ tsp sa01 ဆိုတဲ့ straight account ကို define လုပ်လို့မရအောင် เนาะ ဆိုတော့ဒီမှာကျွန်တော်မပေးဘဲနဲ့ review and create လုပ်ကြည့် variation password ဖြစ်ရောเนาะ error တက်တယ် အဲ့တော့ဒီမှာ tag name ကို owner လို့ပေးမယ် value ကတော့ cracky ပေါ့ အဲ့ဆိုကြရင်အတိတ်ဘက်ကဒီ tsp sa01 story account ရဲ့ owner ကဘယ်လိုလဲဆိုရင် cracky ပေါ့เนาะဒါကျွန်တော်တို့ assign လုပ်ခဲ့တယ်ပြီးတော့ဒီမှာ review and create တွေပြန်နှိပ်ကြည့်အောင် okay ဒီတစ်ခါတော့ကျွန်တော်သတ်မှတ်ထား policy နဲ့ကိုက်ညီတာဖြစ်တဲ့အတွက်ကြောင့် resolve deprive လုပ်လို့ရပြီเนาะအဲဆိုရှင်ဒီမှာကျွန်တော် create လုပ်လိုက်မယ်ပြီးတော့ကျွန်တော်နောက်ထပ် policy တခု assign လုပ်ကြည့်အောင်ဒီတစ်ခါတော့ကျွန်တော်ဒီမှာ assignment ကနေပြီးတော့ assign policy ကနေလုပ်လိုက်မယ်เนาะအဲ့တော့ scope က cracky secretion အောက်မှာ tsp rg resolve group ရှိရယ်เนาะဒီကောင်လေးရွေးမယ် select ပြီးတော့ဒီမှာ policy definition ဒီက assign လုပ်မဲ့ policy က resolve တွေ define လုပ်တဲ့အခါမှာ tag name တွေ value တွေမပေးခဲ့ဘူးဆိုလို့ရှင် resolve group မှာ assign လုပ်ထားတဲ့ tag name တွေ value တွေကအဲ့ resolve မှာလာပြီးတော့ apply ဖြစ်မယ်เนาะအဲ့တော့ဒီမှာ policy definition လေးချက်ရွေးလိုက်မယ် search ကနေပြီးတော့ကျွန်တော် apply လုပ်ချင်တဲ့ policy name ကိုရိုက်ရှာမယ် inherit a tag ပေါ့เนาะအဲဒီမှာကြည့်လိုက်မယ်ဆိုရင်အောက်ဆုံးမှာ inherit tag fraud the resolve group if missing အဲဒါလေးကျွန်တော် select မှတ်မယ် select
okay py ဒီမှာခုနကတော့လိုမျိုးပဲ privacy enforcement ကအရင်ပဲထားမယ် assign လုပ်တဲ့ user py next နဲ့သွားမယ်အခုဒီမှာ tag name ကိုဗာပေးမလဲဆိုရင် role လို့ပေးလိုက်မယ်ပြီးတော့ရှင် remediation တစ်ချက်သွားမယ်နော်အဲ့တော့ဒီမှာတွေ့ရမယ့် remediation မှာကျွန်တော်ကြည့်မယ်ဆိုရင် default အနေနဲ့ကအခုကျွန်တော် assign လုပ်မယ် policy ကအတိတ် create လုပ်လိုက်တဲ့ resource တွေမှာပဲ apply ဖြစ်မှာဒါကြတော့ရှိပြီးသား resource တွေမှာပါဒီ policy ကို affect ဖြစ်နေတယ်ဆိုလို့ရှိရင် remediation task ကို create လုပ်ပေးဖို့လိုတယ်เนาะအဲ့တော့ဒီမှာကျွန်တော် remediation task ကို create လုပ်ခဲ့မယ်ပြီးတော့ရှိရင်ဘာမှလုပ်စရာမရှိတော့ review and create ပြီးတော့ create ပေါ့เนาะဒါဆိုရင်အခုကျွန်တော် policy assign လုပ်ပြီးသွားပြီ assign လုပ်ပြီးသွားရင်ဘာထပ်လုပ်ဖို့လိုလဲဆိုတော့ဒီကောင်လေးကိုကျွန်တော်ပြန်ပြီးတော့ဖြတ်ဖို့လိုမယ်ဘာကြောင့်လဲဆိုတော့ဒီအောက်မှာရှိတဲ့ကောင်က resource deploy လုပ်တဲ့ချိန်မှာ tag name တွေမပေးခဲ့ရင် resource group မှာရှိနေတဲ့ tag name က apply ဖြစ်မယ်အဲ့တော့ဒီကောင်ကကြတော့ resource apply လုပ်ရင်ကျွန်တော်သတ်မှတ်ထား tag name တွေ value တွေပေးရမယ်မပေးရင် deploy လုပ်လို့မရဘူးဒီ policy နှစ်ခုကဘာဖြစ်နိုင်လဲဆိုရင် conflict ဖြစ်နိုင်တယ်เนาะဒါကြောင့်မို့လို့ဒီကောင်ကိုကျွန်တော်ဖြတ်လိုက်မယ်အဲ့တော့ဒီမှာ three dot ကနေပြီးတော့ delete assignment အဲ့တော့ DR လေးကျွန်တော်ချက်ကြည့်เนาะအခုလုပ်လိုက်တဲ့ policy နဲ့ပတ်သက်ပြီးတော့အချိန်ဘယ်လောက်ထိကြာနိုင်လဲဆိုရင်မိနစ်30နီးပါးကြာနိုင်တယ်။အဲ့တော့အချိန်အတိုင်းအတာတစ်ခုထိကျွန်တော်စောက်ဖို့လိုမယ်။ပြီးဝင်ကျွန်တော် refresh လေးချက်လုပ်ကြည့်မယ်မပြတ်သေးဘူး။အဲ့တော့ဒီမှာ policy ကကျွန်တော် cache ကြံနေတော့အဲ့တော့ဘာလုပ်မလဲဆိုတော့ဒီကနေပြီးတော့ refresh လေးချက်လုပ်လိုက်။ Okay. policy ကတော့ကျွန်တော်ပြတ်ပြီ။ဒါပေမဲ့လို့ခုနပြောသူ effect ဖြစ်ဖို့အတွက်မိနစ်30နီးပါးလောက်စောက်ဖို့လိုမယ်။ဒါပြီးသွားလို့ရှိရင်ဒီ policy effect ဖြစ်လားမဖြစ်လားကျွန်တော်တစ်ချက်စမ်းကြည့်မယ်။အဲ့တော့ဘာလုပ်မှာလဲဆိုတော့ကျွန်တော် test 3ပေါ့နော်။TZP SC02 ဆိုတဲ့ storage account တစ်ခု create လုပ်မယ်။အဲ့ storage account မှာကျွန်တော် tag လေးမပေးခဲ့ဘူးเนาะ default policy အရ cracky secretion အောက်မှာရှိနေတဲ့ TZP RG resource group မှာ resource တွေ deploy လုပ်တဲ့အခါမှာ tag လေးမပေးခဲ့ဘူးဆိုရင်ဘာဖြစ်သွားမလဲဆိုရင် resource group မှာတက်မှတ်ထားမဲ့ tag ကအဲ့ resource group အောက်မှာရှိနေတဲ့ resource တွေမှာတွားပြီးတော့ apply ဖြစ်မယ်เนาะဒီတော့ကျွန်တော် storage account တစ်ခု create တော့လုပ်အောင်အဲ့တော့ဒီမှာ storage account ထဲချက်သွားမယ် create okay secretion ရွေးမယ်ပြီးရင်ကျွန်တော်လုပ်မယ် resource group ပြီးတော့ storage account name က tzpsa02 ပြီးတော့ဘာမှမလုပ်တော့เนาะ review and create ဒီမှာ variation patch ဖြစ်တာတွေ့ရလိမ့်မယ်เนาะအဲ့တော့ဒီမှာကျွန်တော် tag လေးပဲပေးစရာမလိုတော့ဘူးဘာကြောင့်လဲဆိုတော့ resource လေး create လုပ်တဲ့အချိန်မှာမဖြစ်မနေ tag လေးပေးရမယ်ဆိုတော့ policy ကိုကျွန်တော်တို့ remove လုပ်လိုက်ပြီးပြီးတော့နောက်ထပ် policy တစ်ခု assign လုပ်ခဲ့တယ်အဲ့ဒါကဘာလဲဆိုရှင် resource လေးမှာ tag လေးမပေးခဲ့ဘူးဆိုရင်resource group မှာရှိနေတဲ့ tag ကအဲ့ resource မှာလာပြီးတော့ apply ဖြစ်မယ်เนาะအဲ့တော့ကြည့်ကြော review and create create လုပ်လိုက်မယ် okay storage account create လုပ်ပြီးသွားရင်ဒီမှာ go to resource ချက်သွားလိုက်အဲ့တော့ဒီမှာ overview မှာကြော်တွေ့ရလိမ့်မယ်เนาะ tag မှာ tag name က row tag value က infra အဲ့တော့ဒီကောင်လေးကဘာမှ assign လုပ်ထားရဲဆိုရှင် resource group မှာ assign လုပ်ထားတာနော်ဒီ tag ကအခုကျွန်တော်တို့ deploy လုပ်လိုက်တဲ့ storage account ကို direct assign လုပ်ထားမှာဟုတ်ဘူးဘာမှလုပ်ထားတာလဲဆိုရင် tzp rg resource group မှာလုပ်ထားတာခုနကတော့ကျွန်တော်တို့ create လုပ်ထားတဲ့ policy အရာဘာဖြစ်နေတာလဲဆိုတော့ဒီ tzp sa02 မှာ policy apply လာဖြစ်နေတာ okay ဒီကနေကြည့်လို့ရရတယ်ဒီမှာ tag ကိုကြည့်လိုက်မှာဆိုရင် tag name က row tag value က infra okay ရမယ်နော်အဲဆိုလို့ရှိရင်အခုကျွန်တော်စမ်းထားတဲ့ let နဲ့ပတ်သက်ပြီးတော့အကုန်လုံးပြန်ဖြတ်ချင်တယ်ဖြတ်ချင်တယ်ဆိုလို့ရှိရင်ကျွန်တော် assign လုပ်ထားတဲ့ policy ရယ်ပြီးတော့ရှိရင် resource group ရယ်နော်ဒါလေးကျွန်တော်ဖြတ်လိုက်ရပြီအဲ့တော့ဒီမှာကျွန်တော် policy လေးရင်ဖြတ်လိုက်မယ် delete assignmentပြီးတော့ဒီမှာ refresh လေးလုပ်เนาะ okay အဲ့တော့ policy ပြတ်သွားပြီ policy ဖြတ်ပြီးသွားလို့ရှင်ကျွန်တော် resource group ကိုသွားမယ် resource group မှာခုနကလုပ်ခဲ့တဲ့ tzp rg เนาะအဲ့ထဲဝင်ပြီးဒီ resource group name ကို copy ကူကူပြီးသွားရင်ဒီမှာ delete resource group ဆိုတာရှိရယ်ဒါလေးကျွန်တော် select မှတ်မယ်ပြီး resource group name ထည့်မယ်အခုဒီမှာ tzp rg resource group ထဲမှာ tzp sa01 ရယ် tzp sa02 ရယ်ဆိုပြီးတော့straight account နှစ်ခုရှိရဲ့အဲ့ဟာလေးအကုန်လုံးပြတ်သွားမှာအဲ့ straight account တင်မဟုတ်ဘူး VM လေးရှိမှဆိုရင်လည်း VM လေးအကုန်ပြတ်မယ်တခြား other resource လေးရှိနေမှဆိုရင်လည်းရှိမှ resource လေးအကုန်လုံးပြတ်မယ်ဟုတ်ပြီနော်အဲ့တော့ဒီမှာကျွန်တော်တို့ delete လုပ်လိုက်မယ်အခုဒီမှာ notification ကနေကျွန်တော်ကြည့်လို့ရတယ်နော်အခုဒီမှာ straight account ဖြတ်နေတော့ရှိသေးတယ် okay straight account ပြတ်သွားလို့ရှိရင်ကျွန်တော်ဒီမှာ refresh လေးချက်လုပ်လိုက်မရှိတော့နော် resource not found ဖြစ်သွားပြီအဲ့တော့ home tag ကနေပြီးတော့ resource group မှာတက်ကြည့်လိုက်TZP RG resource group မရှိတော့ okay ဒါဆိုလို့ရှိရင်အခုကြော်လောက်ခဲ့တဲ့လက်နဲ့ပတ်သက်တဲ့ infra ကိုတစ်ချက်ပြန်သွားကြည့်အောင်ပထမဦးဆုံး test 1မှာဘာလောက်ခဲ့လဲဆိုရင် TZP RG resource group စောက်ခဲ့တယ်ပြီးတော့ tag name တွေ value တွေ assign လုပ်ခဲ့တယ် tag name က row value က infra တ
test 2 မှာကျတော့ azure policy တခု assign လုပ်တယ် resource group တွေ create လုပ်လို့ရှိရင် tag name တွေ value တွေ ပေးရမယ်ဆိုပြီးတော့ policy တခု assign လုပ်ထားတယ် ပြီးတော့အဲ့ဒီ policy ကိုဘာမှသွားပြီးတော့ apply လုပ်တယ်ဆိုတော့ tzp rg မှာ apply လုပ်တယ် ပြီးတော့ရှိရင်ဒီ tzp sa 01 ဆိုတဲ့ stray account တခု create လုပ်တယ် create လုပ်တဲ့ချိန်မှာ tag value တွေ name တွေ မပေးဘူး မပေးလို့ရှိရင် အခု deprive လုပ်တဲ့ resource က policy နဲ့မကိုက်ညီဘူးဆိုပြီးတော့ သူက error ပြလိမ့်မယ်နော် အဲ့ဆိုရှင်ကျွန်တော်ဒီမှာ policy sign လုပ်ခဲ့တော့က tag name ကို own လုပ်ပေးခဲ့တယ် tag value ကို create လုပ်ပေးခဲ့တယ် အဲ့ဒီဟာကို ဒီ stray account မှာ create လုပ်ပေးရမယ်နော် ဒါဆိုရှင် variation pass ဖြစ်ပြီးတော့ tzp sa 01 stray account ကို create လုပ်လို့ရသွားမယ် နောက်တစ်ခါကျဘာလုပ်လဲဆိုတော့ resource တွေ deprive လုပ်တဲ့ချိန်မှာ tag name တွေ မပေးခဲ့ဘူးဆိုရင် resource group မှာ apply လုပ်ထားတဲ့ tag name က resource မှာ လာပြီးတော့ affect ဖြစ်မယ် အဲ့တော့ဒီနေရာမှာ တခု စဉ်းစားနေရရှိတာက tzp rg resource group မှာ ဒီ policy နှစ်ခု စလုံး လာပြီးတော့ assign လုပ်ထားလို့ရှိရင် conflict ဖြစ်နိုင်တယ် အဲ့တော့ ပထမ အဦးဆုံး လုပ်ခဲ့တဲ့ ဒီ policy ကိုကျွန်တော်တို့ remove လုပ်လိုက်တယ် remove လုပ်ပြီးသွားလို့ရှိရင် ဒီ policy affect ဖြစ်လားမဖြစ်လား test 3 နဲ့စမ်းကြည့်ရနော် test 3 မှာကျတော့ tzp sa 02 ဆိုပြီးတော့ resource group create လုပ်တယ် create လုပ်တဲ့ချိန်မှာ tag မပေးခဲ့ဘဲနဲ့ variation pass ဖြစ်ပြီးတော့ အဲ့ resource group ကို create လုပ်ပြီးသွားလို့ရှိရင် ဒီမှာ သတ်မှတ်ထားတဲ့ azure policy အရာ resource deprive လုပ်တဲ့ချိန်မှာ tag လေး assign မလုပ်ထားရင် resource group မှာပေးထားတဲ့ tag က resource မှာလာပြီးတော့ affect ဖြစ်တယ် okay အဲ့တော့အားလုံးပဲအဆင်ပြေကြလိမ့်မယ်လို့မျှော်လင့်ပါတယ်ကျွန်တော်နောက် tutorial တွေမှာထပ်ပြီးတော့တွေ့ကြရပါမယ်